ဂုရဝဟာရကောဇာတက္ကရေ1369ခုတောတလင်းလာစံကိုရည်နှစ်20ရက်ကိုလ2009ခုနှစ်မန္တလေးမြို့ပရိညိမြို့နယ်ရေတဝန်တောင်သစ္စာဝေဒဂုမဟုဝိပဿနာဓမ္မယိတာတွင်၌ရင်းနေစေအထူးတရားစခန်းရင်းနေစေအထူးအလုပ်ပိတ်တရားစခန်းအတွင်း၌ဘုန်းကြီးတို့အားလုံးသောသူတော်ကောင်းများအားကျေးဇူးပြုမဲ့တရားတော်မြတ်ကရှုခွဲ့ရှုရှက်ပိုင်ပါစေဆိုတဲ့တရားကိုဟောပေးမှာဖြစ်ပါတယ်ရှုခွဲ့ရှုရှက်ပိုင်ပါစေဗာတရားပါလိဟုတ်ကဲ့ဘုရားရှင်ဟောပေါ်ညွှန်ပြခဲ့သောဝိပဿနာကျင့်စဉ်ဘုရားရှင်ရဲ့ဥပါနေတရားကိုတတဝေမတိလိုက်နာကျင့်ကြံပွားများထူ၍မိမိကိုယ်တိုင်ခန္ဓာဝန်ရှာပြီးတော့ဒုက္ခစားသိတော်မူသောမဟုတ်ဆရာတော်ဘုရားကြီးများ၏အဆုံးမတရားလေးတွေကိုရေဝဲပိုက်ပြီးတော့ခင်ဗျို့ဟောဒီတရားဓမ္မများအားဘုရားရှင်သည်နကုလမာတာနကုလပိတာကိုအကြောင်းရင်းခံပြီးတော့ဟောကြားတော်မူပြီးတကယ်တော့ခင်ဗျို့ကလည်းပဲနကုလမာတာနကုလမိတာထုံလုံးလုံးမူပြီးတော့ဟောကြားပြီးမှဖြစ်ပါတယ်ဒါကြောင့်မလို့ဟောဒီတရားဝဲမှာတရားစကားမျိုးကိုရောက်ရှိလာကြကုန်သောတန္တရာရှိတော်မျိုးတော်များရဲ့စိတ်စီထဲမှာဩတို့ဒီနေ့ဝိပဿနာဆိုတဲ့အလုပေးတရားတော်မြတ်ကိုနားလဲနားရကျင့်လဲကျင့်ဝင်ရနေတယ်သူဟာကံကောင်းတဲ့ပုဂ္ဂိုလ်လားကံဆိုးတဲ့ပုဂ္ဂိုလ်လားကံဆိုးတဲ့ပုဂ္ဂိုလ်ပါဟုတ်တယ်ဘုရားတို့ပရိသတ်ပေါင်းသူတော်ကောင်းတို့ယေတုကံကောင်းတဲ့ပုဂ္ဂိုလ်လားကံဆိုးတဲ့ပုဂ္ဂိုလ်လားကံကောင်းသူတိုင်းဟာဘုသူ့မှဘုသူ့ရဲ့အဆုံးအမတရားကိုလိုက်နာနိုင်တယ်။မြတ်စွာဘုရားရှင်အဆုံးအမတရားကိုလိုက်နာနိုင်တယ်။ဩကုသိုလ်ကံရှိသောပုဂ္ဂိုလ်များဟာကုသိုလ်ရှိသူကုသိုလ်ယူတဲ့ပရိသတ်ကြီးဘာရှိသူဘာယူကုသိုလ်မရှိတဲ့ပုဂ္ဂိုလ်ကုသိုလ်ယူခွင့်ရပါမလား? ဒါကြောင့်မို့လို့အချိန်လည်းကောင်းတယ်ကာလာလည်းကောင်းတယ်ဘဝလည်းကောင်းတဲ့အခါကာလာမှဩတို့ဘဝကြီးဘဝမြင့်တင်ရေးဆိုတာဒါတတိယပဲဒီလိုပဲမိမိလူဖြစ်လာတာဘုန်းကြီးကိုတခါတော့ကပြင်တဲ့ကတကားဒီလာပြီးဆောက်ထားပါပဲဆရာတော်ဘုရားလူဖြစ်လာတာဘာဖြစ်လို့ဘာလို့မလို့လူဖြစ်လာတယ်လဲဘုရားလို့နိုင်ငံသားတွေခွင်လာမေးပါဘုနာဆူဆန်းလန်ရောက်တဲ့ခါလဲအဲ့ဒါလို့သူတို့လာပြီးတော့အမျိုးစုံပု္ပ္ပာတွေမေးကြဘုန်းကြီးက
ပြောတယ်လူဖြစ်လာတာကုသိုလ်လုံးမလို့လူဖြစ်တာပါဘာလုံးမလို့ဟုတ်တယ်ဘုရင်တို့တရားဓမ္မတွေအခုလိုလူလာဖြစ်ရတာဘာလုံးမလို့တယ်ကုသိုလ်လုံးဖို့အတွက်လူလာဖြစ်လာတာဒါဆိုရင်မိပြီးတော့ဒီလိုဖြစ်ပါမလားမမေးကြနဲ့ဘုရင်တို့ပရိသတ်များကခဏခဏမေးနေတယ်မမေးဘူးလားမေးနေသလားမေးနေတယ်ထိုင်လဲမေးနေတယ်သွားနေတဲ့ခါလဲမေးနေတယ်ရက်တဲ့ခါလဲမေးနေတယ်လျောနေတဲ့ခါလဲမေးလျောနေတယ်မေးလျောတယ်မေးလျောတယ်ဆိုတာဟာဟောကုသိုလ်စိတ်လားအကုသိုလ်စိတ်လားအကုသိုလ်စိတ်ပါဘုရားဘုရားရှင်ကအပ္ပမတောအမတံပဒံပမတောမြေစုနောပဒံတဲ့အပ္ပမတောမမေးမလျောသောတတိတရားဖြင့်ခန္ဓာဆင်ညာရှင်ပြီးတော့ကြောင်းကြစိုက်ပြီးတော်နေသောပုဂ္ဂိုလ်သည်အမတန်သိချင်းကင်းသောနိဗ္ဗာန်သို့ပတံရောက်ကြောင်းသည်ချက်သားတို့ချက်သမီးတို့ခန္ဓာအစဉ်ကိုဉာဏ်ချင်းပြီးတော်သုံးသဆင်းရဲပွားများအထုပဲတတိနဲ့စောင့်ကြည့်နေတဲ့ပုဂ္ဂိုလ်ဒီဟာဘယ်ကိုသွားတဲ့ပုဂ္ဂိုလ်လို့ခေါ်ရမလဲသိချင်းကင်းတဲ့နိဗ္ဗာန်ကိုသွားတဲ့ပုဂ္ဂိုလ်ပဲဘယ်ကိုသွားတဲ့ပုဂ္ဂိုလ်ပမာတော်မြစ်စုနောပတံဟောမိလျောပော့ဆပြီးနေသောပုဂ္ဂိုလ်များရဲ့သွားရလမ်းခီရတော့အမြဲတမ်းသေးရကိုသွားနေတဲ့ပုဂ္ဂိုလ်ပဲလမ်းနဲ့တော့ရှိတယ်နော်မသေးတဲ့နေရာနဲ့သေးတဲ့နေရာရဲ့ဟောသေးရန်သွားနေတဲ့ပုဂ္ဂိုလ်ရဲ့မသေးတဲ့နေရာသွားတဲ့ပုဂ္ဂိုလ်ရဲ့ဆိုပြီးတော့ဘယ်နှမျိုးရှိတယ်ဘုန်းကြီးတို့တရားဓမ္မပြီးတတိမကင်လေးကိုခိုင်းပြီးတော့ဇာတော်ဖျားများသုံးမအပ်တော့သုံးမတရားလေးတွေကိုတသွေးမတိလိုက်တာကျင့်သုံးပြီးတော့လျောင်းတိုင်းရသွားလေးပါတော့အရိယာပုတ်တိုင်းအရိယာပုတ်တိုင်းမှတတိနဲ့ညာတွေ့ပြီးတော့စောင့်ကြည့်နေမှဆိုလို့ရှိရင်ဒီပုဂ္ဂိုလ်များဟာဘယ်ကိုသွားတဲ့ပုဂ္ဂိုလ်မတိယာနိဗ္ဗာန်ကိုသွားတဲ့ပုဂ္ဂိုလ်မိလျောပောဆာပြီးတော့နေမိမှဆိုရင်ဘယ်ကိုသွားတဲ့ပုဂ္ဂိုလ်မိလျောနေတဲ့ပုဂ္ဂိုလ်ကအိုနာတိထမ်းမဲ့ပုဂ္ဂိုလ်ပေါ့ဟုတ်တယ်လားမမီးတဲ့ပုဂ္ဂိုလ်ကဥနာတိလွတ်တဲ့ပုဂ္ဂိုလ်ပေါ့ဥနာတိလွတ်တဲ့လမ်းရဲ့ဥနာတိထက်တဲ့လမ်းရဲ့ဆိုလမ်းနဲ့တော့ရှိတယ်မဟုတ်လားရှိပါဘူး။အဲဒီတော့ဘုန်းကြီးတို့တရားဓမ္မများကတသံတရားလုံးမှဖြင့်အင်းမီးလျော်ပောဆပြီးနေလာခဲ့တဲ့ရစ်ဒီလားတဲ့နှစ်ဒီဘဝတွေကအနည်းလားအများကြီးလားအများကြီးပါဘူး။ဒီချိန်ကာလမှာအဲ့ဒီစိတ်ပိုင်းဆိုင်ရာမလုပ်ရမယ်ဖြတ်တောက်ရပါမယ်။မလုပ်ရမှလည်းလေဆရာတော်ခဏခဏအမင်းရှိနေတယ်မဟုတ်လားတော်ရိုးတတိထားပါတတိထားပါစိတ်ကိုဘယ်မှာကခိုင်းထားပါလိနာသီးပြားလေးမှာတတိလေးကလိုက်ပါစိတ်ကူပေါ်ရင်စိတ်ကူမျိုးစုံပေါ်လာပုံအကုန်လိုက်ရှုပြီးပေါ်လာတဲ့စိတ်ကိုလည်းပုံမှန်သိပြီးတော့ချက်ချင်းမိမိရဲ့တတိလေးကိုဘယ်မှာကတ်ထားရမလဲနာသီးပြားလေးမှာကတ်ပြီးတော့ဘယ်လိုမှတ်ရမလဲအရှိအတိကြိုက်ပါစေလို့မင်းကြီးကပြောခဲ့ပါတယ်ပါကြိုက်ပါစေဒီနေ့ကြပြန်တော့ဘုန်းကြီးတို့တရားဓမ္မများကိုဗာကြိုက်ပါစေရှုခွေရှုရှဲပိုင်ပါစေဗာပိုင်ပါစေလေရှုခွေရှုရှဲပါပါအော်အဲ့ဒီရှုခွေကလေးဒီပိုင်ဖို့တဲ့ဝိပဿနာရှုခွေဝိပဿနာထိုင်အောင်ဘယ်လိုနေတဲ့ပုဂ္ဂိုလ်ဒီဝိပဿနာထိုင်နေသလဲဆိုတာလေးကိုတရားဓမ္မများဝိပဿနာညာမိုင်းဆင်ရပြောခြင်းလို့ပါပဲဟုတ်တယ်နော်ဒီနေ့ဆိုရင်ဘယ်နေ့ရမြောက်လာပြီမာယေမြောက်လာပြီ။ဟောရက်ကလေးတွေဟာဖိနှုတ်တရားဓမ္မတွေအပေါင်းလက္ခဏာပြလာသလားအနှုတ်လက္ခဏာပြလာသလား။အနှုတ်လက္ခဏာပြနေပါလေ။ရစ်တွေလတွေနှစ်တွေဟာဘဝရဲ့မိမိဘဝခန္ဓာကိုယ်ကြီးဟာလောကနဲ့ဘယ်ထဲမှာနေရမဲ့ရစ်လလေးတွေဟာတဲပေါင်းပြသလားအနှုတ်ပြသလား။တေပီတည်းရဲ့တေပီတည်းရဲ့ခန္ဓာအစဉ်ကြီးဟာကုန်ဆုံးနေတယ်မဟုတ်လား။နေရမဲ့ရစ်လတွေမနှဲလာဘူးလား။တဏှာကြီးကုံသွားရင်တဏှာကြီးနေလာတယ်ဟောတရက်ကုံရင်တရက်နေလာတယ်တလကုံရင်တလနေလာတယ်အဲ့ဒီတော့မိမိရဲ့စိတ်စဉ်တလေးကိုရှိနေသေးသောအချိန်ပိုင်းလေးတွေမှာဒီလေးစားစားမျိုးစူးစားဖို့မသင့်ဘူးလားမသင့်ပါဘူးခင်ဗျာစူးစားရမယ်တရားဓမ္မတို့ဘဝဆိုတာပျော်စရာကြီးလားကြောက်စရာကြီးလားမသင့်ပါဘူးခင်ဗျာဩလောကကြီးဟာလောကလို့ခေါ်လိုက်တော့လူလောကနတ်လောကဗြဟ္မာလောကအပေလေးပုံလောကဒ
Then you have a Yoloka, Nanloka, Tishi, Deme, Kanda Shido, Pokuren, Pokurenha, Kanda Yala Gregoga, Ke Pino de Garamara, Yibido, Mwala, Mubido, Mwila Adala, Pino Yepoa, the Garamam Yabuaha, Amune Salaraba, Pane Salade, Angu Abune Salade, Anaga Pawani Bokuri Javiano, O Tali de Head, Tamiri de Head of Piola Jara, Mwila de Bogo Jara, Mubido Malaula, Angu Abune Salade, Kanajiva, Eludo. ถ้าสุยปุญญะเวทัมมะสงฆ์ก็ได้อนิจจ์อ่ะอปยงอังโกเนี่ยลั้นซုံးเนี่ยเอาช่วยได้ยาบ่มั้ยเบลอลั้นซုံးเนี่ยเอาเนี่ยแหละอ๋อเตยอติลีณะลุงหน้าเเละมาเก่งทาบีตะมะซ้อนลีดิณะลุงหน้ายิงเงินเเละมาฉิบ้าบีซุยนี่มะก้าวเมียผิดล่ะแล้วฉิแล้วอภอไม่อยากกูล่ะอภออยากกว่าบี นี่มากองผิดล่ะดิเตียลีอ่ะปูนี่ลูกกองล่ะเตียชี้ท่าได้ปกกว่าเนาะเออเตียชี้ท่าได้ปกกว่านี่มากองเมี้ยๆผิดแล้วปูพี่တော့นี่ลูกกองนี่โอ้ไอ้ดิเวทนาลีกูหมัดพี่တော့หมัดเนี่ยတော့อ๋อขันธากะตุตบอตุซ้อมปะนี่ล่ะกูอีอนัตตะขันธากะอนัตตะตบอปะนี่บ่บ่ล่ะลูกไอ้ดิปอลินทินช้านี่เนี่ยเวทนาทินช้าทั้งตบอลีบ่าตริลิกัดพี่တော့ใส่ไม่จริงอ่ะโหฉีกะผิดๆนอกกะแม้เนี่ย ဖြစ်ပြနိုင်မနဲ့ကပ်ပြီးတော့မယိမယိနဲ့စိတ်ထဲမှာညီပြမှတ်နေရတာမကောင်းဘူးလားအယတာပိုးပေါ်လာအဖော်နဲ့နေတာကိုပရိသတ်များရဲ့ဘာနဲ့နေတာပိုးပေါ်နေတာဘာအဖော်တယ်လဲတရားအဖော်ဘယ်လိုလိုရသလားကြိုတင်အားထုတ်လို့ရသလားဒါကြောင့်ပိတ်ဝိညာဉ်တရားမာတွေပြောလို့ပါတယ်ကြိုတင်ပြင်ဆင်မတိခင်ဘယ်လိုတော့ပရိသတ် ကလေးမှာဘာလုံးနေရမယ်ကျိုးတင်ပြင်ဆင်ကြပါတို့တရားအားထုတ်နေတာတရားပွားများနေတာဘာလုံးနေတာပါလိကျိုးတင်ပြင်ဆင်ပါဗျာတရှိမရောက်ခင်မသိခင်လေးမှာဒီတဲ့မဟုတ်ခင်ဒီတဲ့မနာခင်ဒီတဲ့မသိခင်လေးမှာကျိုးတင်ပြင်ဆင်မှုလုပ်တယ်မလုပ်တယ်မလုပ်ရဘူးလားဒီကျိုးတင်ပြင်ဆင်ဖို့အတွက်ဟောဒီတရားမမြကံကောင်းတာကဆရာတော်များတွေပေါ်ပေါက်လာတယ် ခေတ္တာတွေဖွင့်ပြီးတော့ဒုက္ခနဲ့ဒုက္ခလာခက်ကလည်းဝိမုတ္တိယုဂလည်းခက်အရိယာခက်ဖြစ်နေတယ်နော်ဒီခက်ဒီဘာခက်ဖြစ်နေတယ်အရိယာခက်ဝိမုတ္တိယုဂခက်ဝိမုတ္တိယုဂခက်တကြောပြန်ပရမတ်တန်ကြာရပြီးအံပေးအဆိုတဲ့စကားလုံးလို့ဩဝိမုတ္တိယုဂခက်တကြောပြန်လာလို့ရှိရင်ပရမတ်တန်ဒီအများကြီးကြားလာနေရတယ်လေဘာတန်ဒီကြားလာရတယ် ไล่ตันลีตันจ้างเปลี่ยนจ้างเปลี่ยนတော့ปินเลนาลุไม่ยะเลยเดยุคตันนันตันจ้างเปลี่ยนတော့นิพพานเนี่ยหนีลุไม่ยะเมเดอินไล่ตันลีตันจ้างยินบาเนี่ยหนีเดอ๋อยุคนันธรรมนิสสะทุกขะอนัตตะผิดตาผิดตาอตันลีจ้างเปลี่ยนแล้วจ้างลาบามายินบาเนี่ยหนีล่ะไม่ยะเมเดบ่าวญีโตตะการะมาดินาแลบาเดเนาะทีတော့ တို့ဒီနေ့ခန္ဓာလို့ဆိုလိုက်တော့ခန္ဓာကိုယ်ရဲ့သဘောလေးတွေဟာဤစကမနမင်းနဲ့မလဆိုသလိုအမြင့်မပြကုန်ခန်းပစ္စည်းပြီးနေခြင်းကြောင့်သူနဲ့ပေါင်းနေရတာပျော်စရာလားကြောက်စရာလားသိကြောက်စရာကောင်းတယ်သိကြောက်စရာကောင်းတယ်ရှိရှိသူတော်ကောင်းကြီးတွေကခန္ဓာရဲ့ဖောက်ပြန်နေတာလေးကိုမြင်မှန်များလို့သူ့ကိုမမုန်းဘူးလားမမုန်းပါဘူးဆက်စုပ်စရာမမြင်ရဘူးလား အဲ့ဒါဆက်စုပ်စရာမုန်းစရာရွှန်းချစရာလေးမြင်ခြင်းကြောင့်ဩခန္ဓာကြီးဤနိနစ်စက်တာတော့ဟုတ်ပါပြီတတလုံးတန်တရားလုံးမှာနိနစ်စက်ပေါင်းမြောင်များစွာခံခဲ့ပြီးပြီဒီဘဝဒီတခန္ဓာတော့ရှိပါစေတော့ဟဲ့နောက်ဘဝနိနစ်စက်မခံရအောင်နင်းကိုယ်ကခိုင်းတော့မယ်ဆိုပြီးတော့ဝိရိယတင်ပြီးတော့မကြိုးစားခိုင်းဘူးလား ကိုယ်နဲ့အသက်မငက်ွက်ရေဆက်နှံ့ရမီစုစဉ်ပေါ်ရိုးဆင်းရဲမျိုးလွှမ်းမှုပယ်ရမီလမ်းဆုံးမရောက်ဒုမထောက်တောက်လျှောက်သွားရမီလမ်းဆုံးမရောက်လက်မမြောက်တောက်လျှောက်သွားရမီဟောဘုန်းကြီးတို့တရားဓမ္မပေါင်းသူတော်ကောင်းများမိမိလမ်းဆုံးတို့မရောက်မရှိမလိုရမဲတောက်လျှောက်သွားပေးရပါမယ်ယန္တရားမလာတောက်လျှောက်သွားရမလား
Susan, Boyo, Senior, Mule, Bamu, Bayami, Suraga, Oh, Mimi, Sugar, Wibala, Sugar, Nia, Liboma, Uriyama, Yola, Loshi, Radian, and Lamulayame, Oh, Natadana, Malupshinibi. Paya, Suma, Diaro, Miago, Leve, Paya, Guzule, Nanaro, Miaga, Hopo, Nyombia, Ni, Jinyang, Do, Paya, Swali, Natako, Yanibi, Ni, Palu, Miapini, Yadale. Ni bajang mia kubu wago abe libu ma deu na kangu choni ni yadale he ni lu mede bago shiba umala ni mani de no ni lu maji be a queen gong kala gong tu ni vale ni hadilu milio posa bini me sui ni duame langa abe libu me lu kusiku masuma yabula indo de garamale sego bibi ni ba win sego bibi Sego Soma Shandaya Sego Soma Yin Say the Long by Madina Mu Say the Long by Yin Oh, that's why you point your bread and Nya Yan de Mapin Pago Pibin Yame Say Panatin Yame the D Panatin Yame E the D Diago Let and Tabido Bor daima bia shuma nile yin yona napa chong chou ti mien. Oh, borain the woli wo sangji ni me sulu chiye ke na di wali ma titi ne the woli diya pogo darwa la yode ya la. Tite the woli wo lambi ro chini da liwe de shala nyande ya la. Poindo de gara maari te ya sura sangji de alo lo ma biyo ula. Inari Buddha Guru Miyaji Kamanambira Kama Hita Yasura Balo De Alo Kayami Matamatara Parizanata Buna Buna Kayi Dabawa Viridwana Dukha Tana Karita Dilo Mimishiula Iman Kaya Ikana Goyi Utamatata Wini Toli Boma Tadika Bi Sanji Zama Kwa Oh, Te Yasura Balo De Alo Kana Lila Traza Mayamala Takama yung mabibu no. Tiny yung rong mabaya, tadaka mamabani lo kiba mala. Indo breda miaga, ria poli nineli luani le. Injuri nineli luani le. Injuri yinche te yate te re breda ye. Injuri yinche ma te yate te no. Adwara adwara kale pipiri tabia bame. Sikli upe makataya. Tiana bida kado lagong, sinjan dwara kamado lagong, saune piana kamado lagong, swanza dwara kamado lagong, swanza piana de kamado lagong, bago tiya melo siaro miami shide, miesi, bago tiya me, miesi tan zon mienen zon le, miekando du, mama yuni du tiya mi, miesi di agao ni be nyado le, miesi ane de boga lo tiya me lo mimishi ula. Baza no kan pyo nain zon le ananda du bama yu ni du jin ya mi. Baza ka zari miya miya pyo nain ve nya do le ve ani re pogo ge du no ku ting ya ba me re. Teya ato de pogo sura yiji re no. Dilo ma ma ting di mu suin di pogo teya dwi ne ba ma la. Api ayo na go le sa ni me so yi mi si go le ma ting na go le ma sang cha bu no go le ma sang cha bu so yi. Dibogo dia dui nai ba mala. Abin ayo ho, nyesi ayata abin ay tana ubadana khanzani me, na ayata wa tana ubadana khanzani me, suyi, dibogo wa mepo ni ba bo nai ma bo nai. Ay rama, nene li pyochi ma de, amyuda yogi de ma le, BBC yogi di pa ni de. Ay yogi? Yoga, eri yoga, eri lo de ma lo pa ne. Alo yogi soda ha, diniya yawla da ha, alo lo yawla da la, teya thangu yawla da la. Teka ramadhi go, tanalu puyindu, kankwe de sikalo pyova de. To teya lo de pokwa, teya ati li shizi jim ma de. Thayne kaale amma tadi ne, thare kaale amma tadi li ne, twade kaale amma tadi li ne. Luma ma ne, tuzwa jim, piyudin kumu ya. Yogi soda, luma ma manzwa niya mire. Yogi sura luma ma gai do bona pshatwa ya ma. Sikli gu niyare niyare ma bhanek bhema ka thaya ma.
新疆里多的卡来皮皮里新疆多的把皮路来说新疆多的面衣提马文人托里波马特地卡里没亚无阿妈的接多的阿妈的接也他妈的接的有一年也阿妈接也把接的他妈的接也年接的年接到年六年面的亚年巴马拉没亚也的有亚没达普达安德面的对你比把那对你比他要么路没不能一般当面的安德烈斯库不用的不理当面上亚马拉上亚马拉你妈你的卡不如你你不能你妈要的卡嘛一大要的一卡也一大时间生的可以有比较下到所以到了家户来到来要的银行到你来听来哦你别多记来张家里的过不了的里面的压力面慢慢你家的啦是干面你家的啦的压迫你家的啦哦是要的路的不过是要的不过啊里不用就由于你的压是干昏迷所以啊面的上家里呀把屁事呢把屁事情呢上了的压压的心呢把压的心呢给是干面的心的啦的压迫的心的啦还有我不知道一样没事的是个个那些的压迫灭迹是个个的压迫是个马巴阿达巴马扎尼亚米好是个马巴阿达巴马扎尼亚阿达巴苏拉嘎那是阿有概念亚米第一个马达阿有里那地瓦里马格马达阿有里马马丁斯里阿米兰卡鲁卡鲁西马达里第一个亚第一班对马的亚对内那波ဘုရင်မနီးကပြောခဲ့တယ်တကယ်လို့အဟုတ်သိတယ်နော်တရားဆိုတာပေါ့ပေါ့ပါပါနေလို့မရစာရကဟောဒီတာရကဟောဒီနဲ့ဖြစ်ပါမလားမဖြစ်ပါဘူးဘုရင်တို့ကလည်းကိုယ်လည်းမနီးဖြစ်ဘူးဘုရင်တို့တရားအလိုလုပ်ပြီးဆိုရင်အယိုးကြည့်ကြည့်အရေးစုပ်စုံနောက်မစုပ်ပြီးသွားပြီစီတရားလုပ်ရင်းနဲ့တရားအထုငါသိသွားပြီစီဆရာတော်များအဆိုးမှတရားကိုရပြီလို့ဆိုရင်ငါတရားလုပ်တာမတရားမဖြစ်အောင်ငါကြိုးစားမယ်ကိုယ်စိတ်ကိုဆုံးမပါဘာလုပ်နေတာဘာမဖြစ်အောင်ကြိုးစားရမယ်ဒါကြောင့်မလို့တွားလာလှုပ်ရှားမူရများတတိဖြင့်သာနေကြည့်ပါနေလိုက်ပါတွားလာလှုပ်ရှားမူရများတတိဖြင့်သာနေကြပါရှင်းပါတယ်နော်အမူရများမူရများတိုင်းမှာဘာရှိရမယ်ဘုန်းကြီးကဖုန်းကြီးလည်းယောဂီပါပဲဖုန်းကြီးကယောဂီဘဝကိုပဲနှစ်သက်ပါတယ်ကမ္မဒါဆရာတော်အလုပ်ကိုတော်တော်လေးနှစ်ပေါင်း20ဖုန်းကြီးကြိုးစားလာပါတယ်ဖုန်းကြီးနှစ်ပေါင်း20လောက်19ရာကလေးกว่าဖုန်းကြီးတရားပြလာတော့ရဆောက်တည်ပြီးအဲ့ဒီမှာတရားပြလာခဲ့တာနှစ်ပေါင်း20ခု29ရာရှိသွားပြီအဲ့ဒီတော့ယောဂီဘဝကိုပဲနှစ်သက်တယ်ဘဝလေးကိုအကောင်းဆုံးဖြစ်အောင်ဖန်တီးတယ်အလှဆုံးဖြစ်အောင်ဖန်တီးတယ်မိမိရဲ့နှလုံးသားထဲမှာဓမ္မပြုသောစွမ်းအားလေးကိုဖြည့်ပေးနေတယ်။အော်ကလျာဏပုထုရှင်ဘုရားကသောတာပန်ဖြစ်ဖို့သောတာပန်ဖြစ်ရင်တဂရဟံကံဖြစ်ဖို့တဂရဟံကံဖြစ်ရင်အနာဂံဖြစ်ဖို့အနာဂံဖြစ်ရင်ယန္တာဖြစ်ဖို့ယန္တာဖြစ်မှခန္ဓာဇတ်သိမ့်တော်မှာပေါ့။ဘာသိမ့်မှာလဲလဲ။လောင်စာသိမ့်၍မင်းကြီးနေဆိုတာကတရားကိန်းလို့ပေါ့ပရိသတ်တို့။ဘာသိမ့်လို့တဲ့လဲ။သူတပားပါးစပ်ဖြားမှလမ်းဆုံးလို့လားကိုယ်တိုင်ကိန်းလို့လားကိုယ်တိုင်ကိန်းပါပဲကိုယ်တိုင်ကိန်းအောင်ကိုယ်တိုင်လုပ်ရမှာပေါ့နော်ဒါကြောင့်မလို့ဘုန်းကြီးတို့ပြိတ္တများမှာဗာအိန္ဒြေစောင့်ထောက်စောင့်ချောက်ရမယ်မျက်စိအိန္ဒြေဗာအိန္ဒြေတဲ့လေဒီစက္ကုနာတံဝရောတာတုဖခင်ကမျက်စိကိုစောင့်ချောက်ရှင်းသည်ကောင်းဆုံးပဲဟိသောတေနာတံဝရောတာတုနားကိုစောင့်ချောက်မှကောင်းတယ်ဟုတ်လားမျက်စိနားနာလျာကိုယ်စိတ်အိန္ဒြေ6ပါးပါလုပ်ရမှာတဲ့အင်္ဂရေရင့်ကျက်တရားတက်တယ်နော်အင်္ဂရေမလုံဆုံးရင်တရားတို့တက်ပါမလားတရားမရနိုင်ပါဘူးပြိတ္တတို့အင်္ဂရေလေးတွေပြည့်စုံလာပြီဆိုရင်တမာတိရှိလာတယ်တတိမြဲလာတဲ့ပုဂ္ဂိုလ်ကအင်္ဂရေလုံချုံလာတယ်အင်္ဂရေလုံချုံတဲ့ပုဂ္ဂိုလ်တတိတိမြဲလာတတိမြဲတော့တမာတိအားကောင်းလာတယ်တမာတိအားကောင်းလာတဲ့ယောဂီဟာခန္ဓာကိုလှမ်းပြီးတော့ထောက်တိုက်ထောက်ပြီးတော့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာရှစ်ခွေရှုချေကြိုက်သွားပါလိမ့်မယ်ဘာကြိုက်သွားမယ်
Shukwe Sura Khanna Ma Po Ni De Niya Di Shukwe Po Po Khanna Go Maya De Li Pa Khanna Go Maya Ra Ma Po Re Khanna Go Lai Shaya Ra Ma Bu Te Adura Lai Shuya Ra Mo Sha Shuya Ra Mo Aung Tha Ya Ra Lai Ma Bu Shi Go Shi Den Tui Aung Ji De Lo How De No Pa Go Tui Aung Ji De Lo Shi Sura Po Ni De Niya Po Penyama boni dale, nadi wali mam boni bula. Ori kaya dah pada ada cerita libo ma wayo dale itu kan dekam mam ti bula. Tiada tiada mam mesti ya bula. Eh nadi cikgu bo, tak cikgu li. Mimi cuni ya ma di cikgu ayung bo ma cikgu li di lambiro thaulu ro mimi ya me. Todo lo mesti ya bu, sha mesti ya bu, aw mati ya bu. Tudo bodu sang biya dali di ulang biro cini yume. Cina no, tiga biya ni de, kana ga biya ni bade. Biya de tu boli gu lang biro nyang ga cini yuma be. Tiga kana, tiga nyang, biya ni bula. Kana nadi wali ma tinca biya de tu boli gu, pengin beri de nyang ga hodin nyang ni ne ma cini ya bula. Lang cini ya ma bade. Tadi ne lang biro cini ya ma bade. Tadi ni niang tuai thaya meno, kahne bah tuai thaya men. Tadi ni niang tuai thaya bah men. Oh, tadi mekeng lih kain biru niang lih neka. Tadi ni niang tuai biru senangji. Sukhan bah mano. Di kana gora ma wuni tu lih nak nadi ma tidan lih ma niang lih segoro cok yade. Se tinta lu si wuni tu lih miang doade. Se nene lih tinta wuni tu lih miang doade. Miang do nalung tu ikan maci lembu. Kalau tu macam ni, unau unau kan, lama bela jida kan, mesin malin ni water dapat ni dek. Taya malu, taya ngada bego di, sugar mampu lu bal, pan mampu lu dek. Taya mana yogi bego di, pada kujua pertama taya mato mesui segugus cantau ta. Oh, ngah, ya suapia semua taya dihu lain nak cintung gaya ni babola. Nama tila tamari pinya taya gu cintung gaya ni babola. Wan miao do segugus kujua pertama yulai. Tukhi na tamari yadi. Shanda do se ne lanji ma tamari pya me. How de no? Shanda do se pya mawin me ne. Siye re se ne jini me su yin tamari pya nai ba ma la. Kiri da ayo ne lanji lo tamari ma pya pu. Lova se di do lakon, dhoda se do lakon, moha se do lakon. Takhuku vini me su yin. Khana ka daya balao pya pya me nai ba ma la. Mami nai bu yogi do, mami nai ba bu. Pya ro amera khana ka daya pya ni da be. Kana ka piya bhi nyan dao le, nyan ka lama jibu suyin, mene ba ma la? Mene ba ma la. Labi nyayi suyin, kongin bo ma, pushu la ma ji matani bu la. Tala miya ba, to dao lewe, kongin ya mo ma jibu ne, lama jibu, mene ba ma la? Mo ji yin go? Toni du dwa be, kana ka deya piya ni de, hi deya piya kuma sha, deya sha kuma dwi, joro piyo ba de. Daya cha kuma dwi lo, joro piyo ba ye, baza piya ma lan so ni da de. Pema langsung ni dah deh. Ini dia. Pindu dekat ramah miaga. Keh, si gue pilih ni deh. Kana gue mati satu pilih ni deh. Nadi wali mata di lika biro. Langbi ciran ciran mata. Maboni bula. Mabjau ni bula. Ciran ciran mata wulili mabola bula. Mabjau dua bula. Boda piau ta eda kanda nenyambo. Boda ni ala kanda. Adi kanda sudah terbeli dia. Bobi lo dia ni ni dalam piang lu itu adalah. Pesu cuk dua ramai. Nadi wali ma kira dia terbeli kelih ha. Tuh dobi oke bini no. Jibo adu karo segoro show no. Di kanda pesen pesen gua mi awal nabi lo kira me jibo adu segoro show. Segeri show. Segu cok bila ma ni pipi nadi wali ma segu nyalai, nyalai deh no. Segu cok bila cianda do ayun leh yubi do segu bawa nyalai ame. Nak kawan nadi wali ma segu nyalai, anyakkan dia no. Lambi do nyalai deh. Segeri ya lambi do nyalai deh kama. Di kana gore ma wuni tu leh dobo leh ma boni bula. Nadi wali ma ti di mu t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 i mu bion ma boni bula. Yogi miyaga Tadi bukula Lo shu lo Lo ni lo Pora la Tu dhubo du Pora ni ra la
心嘛的喏。你说这个阿拉妈的狗啊，包巴子路、苏庄路、包大啦，都包都变你的了。都包都包变你的那个，都有个名个，能比到自由吧呗。娘老个娘几年哟，看那个变你们，娘个娘几年们好，看那个了，都包都给包被么变你了。你文理都不得了，文理出来有得了呀，骗给你包了，骗你们不要抓我了。啥都被脱离你们包了我了，没受不了抓我了。啥都被脱离文理们包了我了，文理包了，受不了抓了，脱离包了，是不是？哦，啥都包，受不了，啥都包，受不了，都不包都，啥都包被受不了你的理由。难为了，把老你呀没，记你呀没，记得干嘛？谁给我敲他吧？谁给我把老呀没？不卡地呀，为那边产业包拉路吸引，谁敢当拉的？谁敢顶拉的？谁敢顶接拉的？有敢来顶接拉的？好了，尤其看那个当比他拉的，看那个当顶包拉路吸引有一样，没怪修怪没改到，喏，看那个当他也修怪没改到，今天你上几把有几面？朋友表达了个难的，好的，阿丹的阿妈娘呢，隔壁的南昌最近嘛的。所以啊，这些老面哥，只有这里这里的啥好路线，小一面个，有的里里啥的，你比如看那个蔬菜别几岁钱嘛的，但嘛，朋友都好来的，阿丹那帮忙娘那个他吧，阿丹那帮忙把那个那样，还说不要来这个，这样嘞，这样好一点，把大帮子那个那个一样那撇下来，是不是？白路这样那路来路没了，看到那娘对他路。阿丹那帮忙娘呢，干不了这样那路。好你的不过个嘞，看那几好你的，那的不过嘞，看那个娘呢，几不了好你呀？哪里呀？好的啦，好的不过看那些皮生个个嘞，几不了好。那的不过嘞，看那那娘对不了，哪里没说好？啊，新娘的么改不啦？朋友的啊，不来的，他妈送阿里的啊，有一面也那弄那的，那么改不啦？阿古多的么人来不啦？他叫某路修改白马子出来厉害第看那个人嘛听下你的为了脱离的玻璃的下来修改了两笔到记得的下来念了修改了的呀两笔到修改白马修改了的两笔到改你呀没改的看嘛到嘛他呢听嘛他呢谁过了敲他吧在乌丹乌丹早已唱新的呢亲人哦，把该把的修改修些，修改你呀嘛，修些个里的，能比到记得干嘛？谁过着？没进来呢，没找他来呢。这看的呀，有几面也，他把我的呀里呀面都阿边，他里面他没看到，找对比他来干嘛？能比到马来的乱多边，马国的乱乱的嘞。马步家里乱多嘞，马步家，他妈他妈妈咪边咪乱多边咪。八片路路修过轮你路八轮你路修过一包嘛修些个里的轮你的八片路呢谁本身呀给你差别呀好吧马步呗谁敢顾你的对呀马步呗谁天马个逻辑你的好点哦看那也都几步呗逻辑你的逻辑表面你的对呀马路天下吧嘛对呀阿土的不顾啊老来没几年，偏来没面子呢。老来，偏来，没事的。爸妈也嘛没地位，都看偏面比较。少去的偏比看那个广场木囊囊偏来着的。哎啦，爸爸面里的偏，新的喏。老来没几年，这样说那个老几路老八几路没业务喏。我老爸几比到，我这样没来嘛，也过也是也没，我们差到无所比到，老几年了这样对你爸妈啦？一句也看到，爸摆不落的，修改修些摆不落的，老嘞没几年，别嘞没面吧呢，慢慢来打上几把，悠悠个嘞秘密都，我免得你来干嘛，你来修你的路呗修吧，没面呢，没你呢。李秀面人阴谋来的的，李秀面人阴谋来的的，阴谋来那龙队没几年不，那龙队没几年了，乌囊不了，乌囊个阿六六他没听下着不？
新马人咯，修仙步你那边咯嘞，台湾那边哟，台湾咯，哈里亚沃土有嘛？哦，咪咪沙都那阿哈拉达里个，安慰里个，这个路边比偏里来看嘛，哈里亚沃土有个安慰里个，多比破那个台湾嘞，修仙步你那有台湾嘞，台湾那个乌龙波乌龙阿龙姆罗多，看那个表内部的玻璃，我那边了记录没见到，没有比较毛阿偏里哟，好点啦。摩哈的皮皮的摩哈没有把他们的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 修鬼呢？修仙尼亚嘛，不都杀头尼嘞？地里了。摩哈杀头的卡嘛，看那个阿弥嘛，别撇比别细的，在玻璃里边边边伢到来呗，伢个冷不了，没人骂嘛啦。他说：西呢，地家嘛，把杀头尼喽，地里了。西嘛的喏，他讲修鬼修仙说的尼亚嘛，修鬼干了阿弥的，看那个边里吧的。别人别人家到来呗，有个面个，修过个里个慢慢步，修过来里面收音，这样对吧嘛？对呀。你几把的喏？有个面也当然的嘛，八百步路的。修过呢，修些白马子，包你的喏，都是个别人的。对呀，别人的，看那个。这是干的嘛也没理吧看那两人啊是干的是干的是干的阿面嘛别公干别是木的包里嘛别你不啦这下嘛几把呢都阿面让木拉干嘛谈别的我来脱了也听木的木的包里包嘛这地个冷嘛几点几点嘛哦我来脱了也我来出来的包里呀那地嘛提提不到看那里包比看那里臭你吧包啦没地呀不啦文里里包拉拉，看那阿爸包拉嘞，看那阿爸修够多少米？啊，啥都看那阿爸包拉就，看那阿爸修够多少米？哦，看那包，看那就，看那包，看那就，不过在那话修够你的了，看那修够你的了。哦，有点难的，不然嘛，在屋里的呀，是干的，是干的，朋友的干的嘛的，你你的啦，修够你的啦，修够的在包干的下啦，看那啦，两级的下啦，年啦。习惯你呀，个的下啦，撇比撇你的啦。修习个难不着，没明你不啦？哦，习惯收的淘宝的里头的，文里头的淘宝的里头的，朋友的个阿妈的，文里头的了表扬的阿妈看哪里吧呗？看哪阿爸吧呗？好点喏，都朋友的个阿妈咪呀个，尾巴的呢，阿姨。